and Shun all making a beeline towards those ပြန် drops. ပြန်စားလိုက် sorry ပါ All right, so BLG, you can see they've got the early lead on timing on this sorry map. ပါ sorry ပါ With the push on bottom side for Knight, there are a couple of those minions dying to the tower. He gets his recall into a purchase off and has his teleport ready if they decide to fight this grub fight. Currently, Faker as well collecting the minion wave now. His teleport ready to answer if they do want to throw down. This rush that Carry is standing in is incredibly important for this fight, but he's going to have to give it up. Shun gonna try and chase him down, throws a rock into his back. The TP comes in by Knight, who just finished his rocket build, and on goes in. Ona's locked up at Scomdev, Dug deflection from the arrow, goes wide, but BLG get everything they want. They force the enemy jungler away, and they can turn their attentions to the grubs. T1 decision right now. Do they just let Faker farm turret? It's Guma! It's at the Baron pit. I know it's the grubs right now, but he always manages to steal it. Whether it's a Varus or a Caitlyn, Ôi, Guma's à, got bà the Ishe ra skill liền shots rồi to thầy. get your objectives. Beautifully done by Gumayushi. Able to Màu get two grubs màu in a mấy very mấy risky ngáo T1, debate so disco something chế là that rồi pick up a chiều. lot of plates both in bot Cái này and phải in là- mid. So collecting a bit of standing gold that's hovering around the map right now. À, khu bà biết này là can really do to contest instead they're committing towards the top အဲ့ side. ဟိုဘက်ကနေစက်ခွင့်ဆွဲထုတ်လို့မရဘူး Secure this top tower and theyဖြစ် will ပြန်ပြီ secure themselves that ဖြစ်သွားပြန်ပြီ plate as well. Knight on Guma. Guma trying to get away from this. Rồi, Carrier coming in as rồi well. lại Going into này. spike. Shun's on the chase with that Ishtal's impact. But Mấy con đi bắt locked sao up phải with vậy the Glacial chứ? Fissure will be slowed. Nói gì? Carrier yes protects yes his yes AD carry. Look at the confidence Đó that là Knight is Ngao playing Phu à. with right Ma now. xí- Every ma time biết he là sees someone on his Suy screen, nè, he's going in for a ngắm mà play. mình nhớ rồi, And ấy, what lấy the tiền- fact lấy that tiền BLG, là they chú à, spot chú à. out Ona in the river, isolated, and immediately all collapse onto him. They tried to stagger à that CC đúng as well ra to là keep the có lockdown vào as long rồi as thì mà possible. chỉ này lăn chỉ bị Yes, đúng mà bây giờ should be fine. He's going up towards Miễn Mega sắp này as mà well. làm Can gì trade vậy? it. TP coming in. T1 have the advantage. The Nav into the wall. Ủa, Ona mình has thì mà no fraction share of hàng 200 à, HP to work bảo with. để cho mình chi gì. It's nothing. Sent back Ủa, to the chắc đột mountain. Bait sealed out. Ồ, to ồ, Ona. ồ. T1 find their first two kills of the finals. What a play! Zaya strikes here. Wait, Shun is trying to hold off until Knight arrives to defend this tower. So Ừ, gonna ai be đã theพูดrồi là play máu when cà it xả comes phải to ná what dâu was này the mà kills mình here for ok. T1. I mean, just great awareness from Zeus, recognizing that in the face of the bot lane, he was actually stronger. He knew that he had the Mega Gnar on its way. He knew that ဟို the ဘာမှမ TP မြင် was ဘူး available ငါ for စက်ခွင့်မှာ Faker, ငါမြင် and နေ they ရ set ပါ up သေး for လား a very မ nice င်း collapse. ငါစက်ခွင့်မှာကာစာရောက် The နေတာ advantage as well because BLG used Mình two nghĩ sao? teams. ok ရပြီရပြီ to ပြန်ရောက်လိုက် fight ပြန်ရောက်လိုက် over ပြန် the ပါ second လာပြန်ပါလာပြီ Very good use there of the extra cooldowns and recognizing that they're going to need some money to be able to fight in these fights that are upcoming because the early item completions had already started to come in for BLG. So stop the double recalls here, and then they make the call, teleport in, Dạ quay, dạ quay. Xin view hay. transport against the wall. Beautifully And I done. mean, even without the TP, he likely could have just Oh, gone yeah. on Tí by bữa à. himself. He gets Tí the bữa à. summoners out. Ôi, AD Those are going to be crucial as we set Ôi, up chỗ for này rồi, the second ôi, dragon ôi, of the ôi, game. ôi, T1 should mấy feel vô more này mà. confident about being ready to fight. cái này chào á ví dụ như Interesting tin tao on á the ví minimap, dụ though. Extra gold going back there, the side of Bây giờ rồi. BLG as Objective Knight là nó. to get another turret plate for Two himself. four. Sắp bao kia hoài. So remaining Oh, để. slightly Ủa. ahead there in his matchup. About 1,000 gold between the two teams right now. Only a Objective, 200 objective gold đi. lead for Knight. Gumayushi Objective phải only xả bị spotted giỏi. blue in that sky at the bottom. Qua gà rồi, Only qua 20 gà rồi, gold đi qua and gà now rồi. two. Mm. Really not an advantage at And all. gold is one thing, but really it is about the item completions. True. And before Faker does get his Blade of the Ruined King, you know, already Mà Knight share sitting fan on này the mấy proto mà belt, chiều. that play ý making, ý quá cũng mà item chi nè for hòa himself. này à chi nè là Gives you a lot fan of nhở confidence to be able to make the play. đi con này channel တိုင်းကို show နေတာတပုံတကွက်တင်ကြီးပေါ့ channel တာလား You can see Faker fishing for information. Looks like that no one's going to be Nó có nó mới mà fan The này mà dragon AD is nó có. available, Ê, but tụi really no setup. Nó có ông mà béo fan này, bố lúc bị Towards ra. that objective. Resets have come through, items looking to be အဘော further ဖိတ်ကောက်ပူ completed. တွေဟောပေးတာမှရတော့မယ့်ပုံစံဖြစ်သွားပြီဗောတဲ့မှာ offline ခဏပေးတာပြီးတော့ရမင်းအေးဖြစ်သွားဖန်သူပြောတာကွာဇူးကနေနဲ့ level နေနေ He should have it, and it is crucial. It is Ủa, chú là trốn này là lại phải. ကျုံးကန်တာကလည်းပါတယ် level လည်းနေနေ Another thing that is oftentimes hard for as we start up the Rift Trail here. Trong nào mà Ồ. biết Looks à? like they should be able to get though. Another thing Ai that's còn kind has of hard level, for he has fans to fan track là. usually is information Ê, that the teams have because it's not necessarily shown on the À, scoreboard. cái này một con trade nó nào kia gì. ဦးကလည်းကိုရင် point น้ำပြ point น้ำပြအုပ်ကို point น้ำပြမင်းလာမလားမလာဘူးလားဗော Set up here, and so without the extra Ê, vision, point အော် ra လေး là ကို point ra ပြ rồi. ရရောက်လာမလားမလာဘူးလားဗောဟုတ်တယ်
for Herald, no ဟို problem. ကစကန်တာလည်းအေးအေးဆေးဆေးဘယ်တော့မှရိုက်ကွာ rip ပဲခိုးလိုက်တော့မယ်ဆိုပြီးတော့နော် And getting the outer turret ဟုတ်တယ် goals ဒီမှာငင်းငင်းယူတာ အဲ့တော့ trade ယူတယ်အဲ့လိုခုနကမင်းတို့ trade ရပြီးသွားပြီအခုငါတို့ trade ပေးလိုက်တော့မင်းတို့က rip သွားယူလိုက်အော်တာဝါကြီးတက်မှာတာဝါကြီးတက်မှာတော်သေးတယ် crew အကလိုနေလို့မိသွားပြီရောက်ပြီဇူကတော့ရောက်ပြီ Oh my god ဇူကရရမရှိတော့ဘူးရောက်ပြီဟိုဘက်ကတကယ်လုံးပြနေရောဆိုင်းလိုက်ခဲ့ဟို automate တကောကပြန်3မိနစ်ဆိုတော့အေးရုံးပြထွက်ပါပြေးရတယ်ဘွားရောက်ကုန်ပြီမရှက်နဲ့ပြေးတော့တိုက်လို့မရှက်နဲ့ပြေးလိုက်တော့အော်ရောကိန်းလေးလက်သွားပြီရောက်ပြီ sorry ရောက်ပြီဟိုဘက်ကအာကြီးတကယ်လိုက်ထုနေပြီ411နဲ့ရောက်ပြီအော်ရောဟိုကတက်တိုက်မှာရောက်ပြီငါပို့အဲ့မတိုင်ရင်ငါပြောလိုက်လို့ဖြစ်နေပြီသလားကောင်းနေဇူးဟိုနဲ့ဟိုနဲ့ဟိုဂျန်ဂလာလေးကိုတဲဖြတ်နေတာပေါ့ဒီလားသူဘာမှလုပ်ခွင့်မရဘူးဖြစ်နေတာ ဟုတ်တယ် အော်ရောက်ပြီ ဟိုက နောက်တစ်လုံးနောက်တစ်တိုင်လုံးထပ်တိုက်အောင်ပါ Oh my god ရဲရှင်းတယ်ကွာတိလားမင်းဟိုကရရင်ကွာမင်းဗာလဲစပုတ်ရရင်စပုတ်ဖြတ်တာကွာတိလားမင်းဖြတ်တော့ဘလူးသာမရှိတော့စတိုင်သွားတာပဲအဲ့မှာ ဟုတ်တယ်ဟုတ်ပြီးတော့ဘရူဇာကဝိဝါတဲ့အခြေအနေမျိုးပါလို့ရင်ငါခုနပြောသလိုပဲအမြဲတမ်းဗတဲ့ initiate လုပ်ပေးရတဲ့ကာချန်ပီယံတွေပြောပါလို့ရှင်ဒီဘရူဇာရှိမယ်နော်ပြီးလို့ရှိရင်ဂျန်ဂလာရှိမယ်အဲ့ဒီကမှာဘရူဇာကပို့ပြီးအဓိကဦးစားပေးရေးပါတယ်ဆိုတော့အဲ့ဘရူဇာတိုင်ပတ်သွားပြီ အော်ရရ Brian ပြောင်းလိုက် Oh my god ပေးလိုက်ရပြီ Oh my god စပုတ်ကကြိုက်တာနော်စော်ဒီပဲ မရဘူးမရတကောင်ရတကောင်ဖြတ်ပြီ ဒီကောင်နေတွေးဆိုးနေပြီရအောင် ဒီလိုနေရမို့ဒီဆိုးနေတယ် အဲ့ချိုကြီးကမြေပုံတက်လာမနောက်နဲ့စားရတယ်ကွာအဲ့ချိုကြီးကမြေပုံတက်လာ ရုပ်ကြည့်တော့ဟဲ့ဟိုမှာဟုတ်ပြီ အေးသွားပြီရတကင်းဒီတကင်း တက်ပြီဟုတ်တယ် cupcake ပေးကြည့်လိုက်လို့ အော်မရတော့ဘူး ရရှောင်းမယူကနာရလဲရှောင်းမယူအာရဟဲ့သွားပြီ LED ကွာ ကျန်သွားပြီ Oh my god အဲ့ဒီကွာ Oh my god အော် အဲ့လိုတိလိုက်လားငါတို့တခင်တိတ်တိတ်ခိုးသိနေတယ်အောင်လိမ့်မှာအာရှိကေးွားတာဟိုအာရှိကေးွားတာဖေကမှောက်သွားတယ်အာရှိကေးလိုက်တာ ကျော်ရတော့မေဂါကြီးပေးရပြီ ဟုတ်ဒါလီဇွန်လီဂျန်ရ HOK မဟုတ်ဟင်ဖေကမှောက်သွားတယ်လို့ အေးမင်းတို့ တော်လိမ့်မှာဗတယ်ဖြစ်တယ်ဖေကအောင်လိမ့်မှာငါတို့ဟိုလုပ်ပြီးတူရကောပြန်ခေါ်သွားတယ်တောင်ပါလေအေရိုမန် ဟိုအေရိုထိသွားလာပြီ ဖေကပြတ်သွားတယ် အေရိုထိ စကီးခိုးမောက်သွားတယ် Oh my god ရတကယ်ကောင်းလိုက်တဲ့ဗတယ်ကွန်ဝိုင်းနေရှင်းနေရောက်ကြီး Grab ကဒီဘက်က control ရဆောင်းရတော့ ဟုတ်တယ် BG ဘက် control ကြီး CC အရင်များတယ်လို့ခံစားရတယ် ဒီကချိန်စတန်းလိုမျိုးဖြစ်နေတာကွာ ဟုတ်တယ်ဘောတော့ဆိုင်းလက်ပဲဝင်နော်ဟိုဘက်ကအဲ့ BG ဂျန်ဂလာပဲဝင်ဘယ်သူပဲဝင်လုံးဝတေချာဘက်ကတော့တကောင်ပြီဟုတ်တယ် HOK နဲ့နည်းလေးစင်နေကြသူတို့ဒီ match တိုင်းအနေထားအဲ့ဒါလည်းပါလိမ့်မယ် HOK နဲ့ အေးရုံမှာကဆောင်းချင်းအပေါ်နဲ့အောက်က ဟိုကတော့ mobile match နဲ့လည်းပြောရမှာပေါ့အမအဲ့တူတူနဲ့တူစကန်ပြန်သွားတာအမစကန်ပြန်သွားတာမဟုတ်ဘူး what the fuck ဖောင်းလိုက်အေး ငါမထင်တော့ဘူးလား ဒီရင်အဲရိုအရင်ထောက်တယ်နော်ပြီးကြမှာကြည့်လားဟာလေအဲ့ဒီမိအဲရိုထပ်လိုက် မထင်တော့ဘူးပါတိတာ လို့တာပဲ အော်အဲ့လိုသေးတာလားငါဟုတ်ငါဘေးဆက်ဝါမသေးရထင်တာလား ဒီရှင်အဲရိုပြင်တာကွာပြင်မလို့နောက်ကအဲရို control လုပ်နေရတယ် ဟုတ်တယ်ကျုံမြင်ရဒီလူကထပ်ပြရစီအောင် ဒီတူတွေကပေးလိုက်ရင်သွားပါပြီဒီပွဲကဒီဘက် game 1ကတော့ BG ပွဲ game 1ပါပြီ ဒီပွဲကို BG ပွဲဖြစ်သွားပြီ game 1ကတော့တို့ခုန objective or budget တခုမှတာသွားတယ်လို့သာပြောလို့ရတယ်ဒါပေမဲ့တာသွားပြီမဲ့လေအဲ့လိုကြီးမတာသွားဘူး family ရဆိုလို့ရှိရင်မှာကိုကလည်း 5k လောက်သွားပြီးတက်သွားပြီကွာတို့ဒီမှာတကယ်နဲ့အလုံးလုံးပါလို့ပြောရမယ်ဆိုလို့ရှိရင်ဂူမန်ဝီချီပြစ်ခွင့်ရရင်ရဂူမန်ဝီချီပြစ်ခွင့်ရဖို့အတွက်ကလည်းဟိုဘက်ကအာရှီယာ5-1ဟွာပြီလားအာရနှစ်ခွက်ပြီးသွားပြီဒီမှာဂူမန်ဝီချီမှာပြီးရတာဆိုတော့ corner တစ်ခွက်ပဲရှိသေးတယ်ကွာသူထပ်သွားနေတော့ IE ဖြစ်ဖို့တော့များတယ် IE ကိုတည်တာတော့များတယ်ကွာဆိုတော့ပြောလို့ရှိရင်အာရနှစ်ခွက်နဲ့တစ်ခွက်ပေါ့နှစ်ခွက်ခွဲပေါ့ဟိုဘက်ကအာရှီပြောမယ်ဆိုနှစ်ခွက်ခွဲနဲ့တစ်ခွက်ပေါ့ဆိုတော့ AD ချင်းမှာလည်း family အရန်ကွာသွားပြီဒီမှာ fabric လည်းရိုက်တာဟုတ် ဟုတ်ဖက်လက်က fabric လည်းပေးလိုက်ရတယ်
အဲ့ချိန်မှာဂျန်ဂလာကိုကြည့်ပြန်တော့လေကိုဘက်ကဂျန်ဂလာအနေထားဆို3-0 တူတယ် Yeah, BLG, they're so far ahead, they don't need to give anything over to T1, so all you have to do is keep one ဘယ်လိုမှကပို့ပြီးတော့ကျွန်တော်ပြောသလိုပဲသိရမလားဘယ်ုံလိမ့်မှာကဘသူတာမလဲဘသူဟွာဖြစ်မလဲသူမတကောသူကဖြစ်နေတဲ့အနေထားမျိုးလေးမှာ ဘယ်တော့ player ရဲ့ individual တွေကအဆုံးဖြတ်ပေးမှာ ဟုတ်တယ်ဘယ်တော့ player ရဲ့ individual နဲ့ jungle ရဲ့ individual နှစ်ခုကသူတို့နှစ်ယောက်ရဲ့ combination ကအဆုံးဖြတ်ပေးသွားမှာခုနကဗတ်တယ်တခုမှဆိုလို့ရှိရင်ကွာဇူးကိုဆွဲဖမ်းလိုက်တာဇူးဘာမှတော့မသုံးနိုင်အောင်ပြတ်သွားတာ to game 1 and while this game vision ပေါ်နော် vision ရနော်တကယ်ကောင်းတယ်ရောက်ကြီး ကောင်းတဲ့ vision ပေါ် ဟုတ်တယ်ဂျန်ကဝါ Drake ကထပ်ရလိုက်သေးတယ်ရောက်ကြီးဟာဝါရီမောင်းရိတ်ကြီးရသွားတာမောင်းရိတ်မ ice rate beat T1 twice in best of 5s and last year at MSI they definitely have what it takes and they are definitely showing that in game number 1 you could even go back to 2022 ရှုံးကဘာမှလုပ်လို့မရတော့ဘူးကွာသူအရန် squid ကြီးဖြစ်နေဟိုတူဝင်လာတဲ့ကွာဆိုင်းလက်ကစတန်ပါသေးလားအဲ့စတန်မီရတယ်နောက်ကထိုင်းနေလို့အေးသူပြန်ပြီးတော့အရေးတီပြန်သွားလို့မရတော့ဘူးဆိုတော့အမှကသူ့အတွက်က performance ဘာမှပြလို့မကောင်းတော့ဘူးကွာ 4k gold up 2 dragons to then အရေးတီပြန်သွားလို့မရရင်အကောင်လေးဝင်လေ this becomes a big ပြီးတော့ပြဿနာနောက်တစ်ခုကဘာလဲဆိုတော့ကွာခုနပြောသလိုသိရမလားဘာလဲဒီဟွာကရှုံးကိုသူတို့ first pick ပက်လိုက်တာဒီက first pick ပက်လိုက်တဲ့ဟောင်းက Faker ကို first pick champion ပေးလိုက်ရ the BLG will have to be cautious and respect T1 နော်အဲ့တော့ Faker အနေနဲ့ကောင်တာကန်ကွာ ဂျန်ကြီးတော့ဖိုင်ကောင်နဲ့တော့ ဟုတ်တယ်သူတို့နောက်ဆုံးပစ်ပြီးလို့ရှိရင် position 4လို့3လောက်မှာပစ်ခိုင်းရမှာ ဒီကဖေးကားကောင်းတာပစ်ဖို့တော့ပစ်ဖို့ chance ရှိတော့ဆိုတော့တော့ဟုတ်တယ် तू ကအကုန်ကောင်တာခံလိုက်ရတဲ့ပုံဖြစ်သွားပြီပြီးတော့ပိုဆိုးတာကခုဂန်နာဆိုလို့ရှိရင်လေပြောရရင်ဇူးပစ်ထားတာဆိုတော့ပြောရရင်ကွာအမှကထွက်လာတာကဟိုကနဲ့ရုံးနဲ့ဂန်နာနဲ့နှစ်ကောင်ထွက်လာတာဘာသူနှစ်ကောင်ကောင်တာခံရတာ100% draft ဆန်းတယ်လို့ပဲပြောရမှာပေါ့ကွာဒီလိုမျိုးဆိုလို့ရှိရင်တော့နော် draft ဆန်းတယ်လို့ပဲပြောရတော့မှာပေါ့ဒါပေမဲ့သူတို့ draft ဆန်းနိုင်ရတယ်ကွာဒီနေ့မဟုတ်ပါလေမရှိမလိုက်ခံနေရ သူတို့ရဲ့ draft ဆန်းပုံစံကြီးတောက်စီရတယ် widely regarded as a good player who would be way too aggressive a lot of the time, would overstep in plays. People said he has got Jomong fever. Yeah, she's timing to be yeah. From time to time. ဟုတ်တယ်တော်တော်ရတာသူတို့အနေထားကြီးနေတာပိုဆိုတာ carrier ကွာ carrier ရဲ့အနေထားက तू ကဟိုဘက်က engage ထိုက်လာလို့ရှိရင် तू က disengage ပြန်လုပ်ပေးမယ်ပေါ့ဒါပေမဲ့ disengage ပြန်လုပ်ပေးမယ်ဆိုတဲ့နေရာမှာလဲကွာခုကဟိုဘက်က vision အနေထား control တွေပိုင်းနဲ့ဝင်နေတဲ့ဟာမှာကြည့်လိုက်လို့ရှိရင်ကွာ disengage လို့ပြန်ခတ်တယ် And it looks like again you don't have to give T1 anything. BLG are so far ahead and they have so many picks. Not to mention ဟုတ်တယ်မက်ကလည်းဟိုပို့အဓိကတော့ဗျာကျွန်တော်တို့ဟိုမိုဘာမှာဆိုလို့ရှိရင်လည်းအေးတော်သေးတယ် immune နဲ့ slow immune နဲ့ slow immune နဲ့အဓိကငါတို့မိုဘာဂိမ်းတွေမှာစကားပြောဆို mid tower ဟောတည်းမလား mid lane ရဲ့ tower တုံးရလိုက်လို့ရှိရင် vision တစ်ဝက်လောက်ပိုင်သွားအေးတော်သေးတယ်ဖြီသွားလို့ဟေ့အောင်ကြီးတော်သေးအဲ့ဒီထိသွားတယ်အေးလို့နေ to solo push on this mid wave at times just because he knows the only real Pressure threat အဲ့မှာဟိုဗာလေခုနကငါပြောနေလို့ပဲ mid tower တစ်လုံးပေးလိုက်ရတယ်ဆိုတဲ့ဟာကသူတို့ရဲ့ market တစ်ခွက်ကိုဖြတ်ပေးလိုက်ရတယ်လို့ပဲဆိုတော့အခုကနှလုံးပေးလိုက်ရသူတို့ vision ကြီးကသူတို့ရဲ့ map control ကွာအပြည့်ဖြစ်သွားပြီဟိုဘက်ကပိုင်သွားတာဟေးအဲ့ဒီ what the လေးရမြင်နေရတာပါလို့သူမမစစ်ကြဘူးနော်ဟိုဘက်ကိုအော်ရသွားပြန်ရောင်းခေါင်းမဟိုမရဒီပြက်ကန်လိုက်ရ oh my god သွားရောင်းဝိုင်းယူစီမရှိတော့မရတော့တော်ရုပ်ကပ်သွားပြီညနေမှာ ADD ကပေါ့ပဲ300လောက်ရှိပြီငါဟုတ်တယ်300မောက်သွားပြီကွာဟုတ်ပြီးတော့ဟိုတည်းမှာ Yoden Public ပွဲတွေမှာသွားစောနေတဲ့ ADD matchup နဲ့ဒီလိုနေရာမှာစောရတဲ့ ADD matchup တွေအရင်သိတာတယ် They try and fight them. So almost spotted as he walked towards that razor beak pit. The barrier down to 2,000. စတန်ပြန်ပြီးရောက်ကြီးအော်ရုံကြီးမထိပါဘူးသွားပြီ scanner ဖမ်းသွား3កောင်ကြီး what the fuck ပြီးသွားပြီကန်နာကျန်တော့လား ကနာတကောင်မကြံခဲ့တော့တာဘာလို့မရတော့ဟုတ်ကွာတကောင်မကြံခဲ့တော့တာကနာတကောင်မကြံခဲ့တော့ဘာလို့မရတော့အေးဖမ်းအောင်ပါသလိုးထားတယ်ဟုတ်တယ်စတန်သွားတယ်
ကုမပြထွက်လာဘာလို့ရမှာတော့ ငါပြန်ထွက်လာပြီ မရောလေဘာလဲအဲ့ဖိုင်မန် oh my god တီဗီထဲမှာပြန်ကြလာတယ်ရောက်ပြဘယ်တော့ဘက်နဲ့ကွာ ဘယ်တော့ဘယ်ကြီးနေအောင်မတီဗီနဲ့စေရင်ပြန်နေတာမြင်ရတယ် ဟုတ်တယ်ဒီလင်းမလေးပြန်လိုက်နောက်လိမ့်သွားကြောင်းရင်ကြောင်းလိုက် The kills are going to Elk ခုနကဒီလား SA ဒီနာမှာကြည့်ကျင်းတယ် ဟုတ်တယ်အဲ့ HL လို့ထိသွားလို့ရှင်သွားပြီလား ဒီနာမှာထပ်ပြအောင် အမှဟောတွေ့လားမဟုတ်ဒီဘက်မှာစောင့်နေပြီးတာပါဟိုအမှအော်ဒီတစ်ခွက်ပေးလိုက်နောက်တစ်ခွက်ထပ်ပေးလိုက်တယ်အမှဒီပါအောင်ပြောလို့ရင်အဲ့ဆိုင်းလက်ကတော့ပြောလို့ရှင်အဲ့ခွက်ကတော့တကယ်အမြဲတမ်းမြင်ရမယ်အကွက်မျိုးပဲ ဒီမှာဝင်လာဟိုပါတယ်ဟို ကုံဝင်လိုက်လို့ဖြစ်နေတာ ဘုံကအဲ့ဒီတကောင်တော့မထိဘူးကွာ အမှအကုန်ပြုံသွားတာမှာစကန်နာရဲ့ဖက်ဖန်အော်မရတော့ဆိုင်းလက်လည်းမရတော့သွားပြီ မရတော့ ပြတ်သွားပြီဒီဘက်ပြီးသွားပြီ ဒီဘက်ပြီးသွားအဲ့ဒီကိုကြုံရော အဲ့ကရောက်ပြီ oh my god အဲ့ဒီရောကြည့်လိုက်မမေးပြည်တယ်ကျွေးမပြုတ်တာအဲ့ဒီကိုစီဟာ ဟုတ်တယ်တရားမင်းရတယ် 7k လေကွာအဲ့အာရှိရ Knight has had an incredible tournament. အော်ဒီဘက်ကဟိုမှာလေးကြည့်အောင်ဟိုမှာလေးကိုကြည့် ဒီမှာလေးကိုလည်းကြည့်ရအောင်မှာအိုင်နဲ့ဟို ဟိုကလေးကမဟုတ် ဟိုကလေးကိုပြီး မဟုတ် They're looking for another မန်တော့မန်နဲ့ဝါတီတာအရင်လိမ့်နေတယ်ဆိုရှင် AD တမခေါ်လာပြစ်ထည့်ပြီးလိုက်ကောက်ရင်ကောက်ဆိုတာ तू က ဟိုမှာကြည့်လာပြီ အော်ထိသွားတယ်လို့ Oh my god ဖမ်းဝဲရလာရောက်ကြီး what the fuck အာရထူရောက်ကြီးအာရထူ အဲ့ဆိုင်တူပြီးရောက် ရောက်အဲ့က arrow ယူတားကြပါအဲ့က arrow ယူတားကြပါရောက်အဲ့ကျိုးသွားဖြတ်ကြပါအဲ့က arrow ယူဖြတ်ကြပါ what the fuck သွားပြီးရောက် brand ပြီးတော့ brand သွားရုံပေါင်းလုံးပါအိုးကောင်းပါကလီးမအဲ့ပြန်ရောက်သွား ပြီရောက်ပြီးကြောက်သွားတယ်ဒီနာက ဟွာဆိုင်းလက်ကစနစ်တော့နဲ့မလုပ်လို့မရတော့ဘူး။ချီပါဝါ K1 တော့ BG ဘက်ကိုရောက်သွားပြီ ဒီနေ့ဒီပွဲကွာ BAG ပွဲကျေကောင်း in this first game was exquisite. တော့မြောက်တော့ဒီနေ့ BAG နှစ်ပြီးလားမ ဒီ သိ BG နှစ်လို့လည်းပြောအေးဟုတ်တယ်နော် မရှုပ်လို့မရဘူး ။ကျွန်တော်ရပါမဟုတ် T1 က motivation ပြောင်းနေတယ် ဒီမှာမဒီ လိုက်ဖြစ်လို့လိုက် For the TFT players, the Team Fight Tactics Macau Open, this year's biggest. တိုးလိုက်တော့ ခုနကတော့ဟိုမှာဘူးမောပတ်တီ အဲ့ ဟုတ် ဒါ တယ်သူစင် ဟိုဟာရပါတယ်လေဒီဘက်ကပါလေဟိုဟာရဲ့ Changla ရဲ့ဟို Ona ရဲ့ ultimate ရသွားတာဗျာဒီမှာ Ona ultimate ဟိုက Rain CC AOE CC တစ်ခွက်နဲ့ပြီးတော့သူကိုယ်တိုင်ကလည်း chain ပြီးတော့ဝင်တိုက်တဲ့ CC နဲ့ဆိုတော့ကိုမောင်ရှိဘယ်လိုမှကျော်လန်းမရှိတော့ဘူး ဆုံးကြောင်ရပါသေးရလားဦးမယ် Oh my god Oppo Find X3 X8 ဒီလိုင်းကောင်းပါ ဟိုရ 41%ဟိုတူ ဟောပွဲတွေပဲတန်းကြည့်လို့မရဘူးလားကွာဒါတွေမကြည့်တော့ဘူးလေပွဲတွေပဲတန်းကြည့်လို့မရဒါတွေမကြည့်တော့ဘူးလေ ဒီခလုံးမပါဘူးလား WWE Live takes over this November. Don't miss the American Nightmare Cody Rhodes take on Solo Sikoa in an explosive, undisputed WWE Championship street fight. And Bayley battles Nia Jax in a WWE Women's Championship steel cage match. ပုံမှန်ဖြစ်နေတယ်နည်း Incredible! This, my friends, is must see. Tickets on sale now. အေးတော့မင်းဝင်ကြီးမှတီးခံရတာရောက်ရီမမိုက်ဘူးနော် တော့တော့မရဘူး ဟိုကတော့တယ်ငါတက်သိန်းထားတာအခုရှိတယ်ဟွာတိလားခုဒီကပြတ်နေတာဆိုတော့ငါ laptop နဲ့ဆွဲနေတာဟွာဆွဲနေတော့7နာရီပြတ်သွားတာပုံမှန်ဆိုလို့ရှိရင်တော့10နာရီလောက်ကတော့မီးကလာနေရပဲအဲ့ဒီ10နာရီလောက်ထိကိုဒီ laptop အားခိုင်တာတူပါတိလားဟိုလို့ရှိရင်ဟွာ episode 3ပါဖြစ်သွားလောက်တယ် ဒီပြီးတော့တက်ကြည့်တယ်ပေါ့ကွာဒီဝမ်းမှာဖြစ်တော့ဘိုင်းနဲ့ဖြစ်နေရတယ် မဟုတ်ခုနကငါဟုတ်ကွာတလားပွဲမစခင်ငါတို့နည်းနည်းခံမှန်းကြည့်လိုက်တဲ့ပုံစံတိုင်းပဲကွာ T1 ဘက်ကနိုင်ရင်လည်းဆိုလို့ရှိရင်သူတို့ကောင်တာမှာ enemy ဘယ်တော့လဲဘယ်တော့ကြာလဲအေး channel သူတို့ကောင်တာမှာအဲ့ဒါကိုလုံးဝအစား ဒီကြည့်နိုင်လို့ရှိရင်ဟိုကောင်တာ ADC ကောင်တာ ဟုတ်တယ် AD ကောင်တာအဲ့လိုလုံးမဲဟာကိုဘာလုပ်သွားလဲဆိုလို့ရှိရင်
သူတို့ကောင်တာမဲ့အဓိက off laner ကိုပြတ်သွားတယ်အာလီမှာပြီးတော့ fake ကိုပေးပြလိုက်တယ်ဆိုတော့ဟုတ်မို့ပြောလို့ရှိရင်T1 ရဲ့အကွက်ကလည်းသိရတဲ့အတိုင်းပဲဟိုနဲ့အမြင်ချိုကားတယ်ဟိုဗာလဲငါတို့ဟွာလည်းပြော final ကုန်း အေး ဟိုနဲ့ချိုကားတယ် final ကုန်းဆိုတာတင်မှာT1 ရဲ့ဆောင်ဖို့ရှိတယ် final ရောက်ရင်ကုန်း final ရောက်ရင်ကုန်းဟုတ် final ကုန်းကလေသူတို့ရဲ့ card ကလည်းရှိသေးတယ်တခါမှတခါမှောက်လိုက်ရပါတော့ အေးဆိုနေ မမောက်လိုက်ရင်မပြီးဘူးအဲ့ကောင်ဒီချင်းမကြီးကိုပြောရင်မထိပါသေးနဲ့ဆိုတော့ ပြီးတော့ထိပဲ အပြုံလုံးကြီးထိနေလာဘူးလို့ပါလို့ အေးနောက်နေ့ကျ channel ပြောက်သွားတယ်ပေါ့ channel ကြီးပြောက်သွားတယ်ပေါ့နည်းနည်းလာဖွင့်ထားတယ်ဟိုဗာလဲ10 5နှစ်လောက်ရှိနေပြီဖွင့်ထားတဲ့အကောင်ကြီးပြတ်သွားတယ်လို့ပါလို့ဒီရဲ့ကြီးတာနိုင်သွားတော့ငါတို့နာတရုတ်တွေဘယ်တော့ပြောနေမှမသိဘူးအေးဆိုနေသူတို့ဒီတွေပါကျွေးနေမှာဒုက္ခနော်သူတို့ဒီရကျွေးလို့ရင်တော့အကုန်ဆင်းရမယ်လဲလား celebration လို့ပြောတယ်ဒီရဲ့ကြီးနိုင်သွားလို့ပြောတယ်ကြီးတော့မိုက်တယ် ပိုင်းရ game 1တော့လည်းနားတဲ့ဟာနေရတော့ပန်းချက်တဲ့နှမ်းထွက်နေရတော့ကြိုက်မနေခဲ့ဘူးပဲ game fight ထိတော့ငါမသွားသေးဘူးဒီကဘာလို့တော့သွားတာတော့ကောင်းတယ်ကွာဒါပေမဲ့ game fight ထိဆိုတာကြီးသူတို့နှစ်သင်းလုံးရဲ့ pressure တွေအရန်ပြီရမင်းတော့ honor ပြတ်မယ်နေကြမှာရှိဟုတ်တယ်ပြန်ရတဲ့ team နှစ်ခုကလည်းပြောလို့ရှိရင် final championship ထိရောက်လာတယ်ဆိုကြတဲ့ကွာမဖုံမချွတ်တော့မဟုတ်ဘူးကွာတဲ့လားပြောရမယ်ဆိုရှင်ဘလောက်မှပြီးသွားမယ်ထင်လဲတော့ပြီးသေးရှင်ရ3-1 ကွာအေး3-1တော့နိုင်မဲ့တင်ရတယ်အဲ့ဒါကိုကျင်းတယ်3-1 chance ကိုများတယ်3-2ဖြစ်မဲ့တဲ့စားလို့ရှိရင်ဘယ်လိုပဲဖြစ်နေကွာမဟုတ် T1 ရဲ့လုံးကွက်လေးတွေထဲမှာတစ်ခုရှိတာပါဒီကောင်တွေကအမြဲတမ်း draft ကိုအရင်ဆန်းရတယ်ပါသိလားဆန်းတဲ့အခါကျရင်လည်းတိတိတတ်တာယူဆန်းလိုက်အားမျိုးတွေကပုံများတယ်ဥပမာအခုပွဲဆိုလို့ရှိရင်ဒီတကယ်အဓိက focus ပြီးတော့စောရမယ်နော်ဒီရက်ပင်းကိုငါမြူလာမယ်ဒီရက်ပင်းကိုငါမြူလာမယ်ဟုတ်တော့ဒီအော်တော့ blame နဲ့ထက်လာဟိုကအုပ်စုတွေ blame နဲ့အေးဟုတ်မို့ဆိုတော့ T1 ရဲ့ flow ပြောပါဆိုလို့ရှိရင်ကွာ T1 flow ပြောပါသူတို့ကအမြဲတမ်း trust ဆန်းတယ် trust ဆန်းတဲ့အခါကျတော့အရင်တီးတသားကြီးဆန်းတဲ့နေရာမှာဘယ်လိုကြီးဆန်းလဲဆိုလို့ရှိရင်ဥမာသူတို့အဓိကထားပြီးတော့ဟိုဘယ်လိုရမလဲ high trend gap ပေါ့ကွာသိရမလားအဲ့လိုမျိုးတုံးပြီးတော့ချားမဲ့ plan မျိုးတွေလုပ်တဲ့အခါအဲ့လိုမျိုး player တွေကိုသူတို့အားလီထုတ်လိုက်တာများတယ်အဲ့လိုမျိုးရလို့ရှိရင်အဲ့လိုအားလီထုတ်လိုက်တယ်တကယ်ကို carry လုံးမဲ့ကောင်တွေကကွာ first bit ကြီးပစ်လိုက်ရတော့ counter bit တွေထုတ်လို့မရဘူးအဲ့လိုမျိုးသိရမလားဟိုဘယ်လိုရပေးပြတယ်ကွာသူတို့ရဲ့ဒီ draft တွေကိုအဲ့လိုမျိုးလုပ်ရင်လုပ်တယ်မဟုတ်လို့ရှိရင်ဘာလုပ်လဲဆိုလို့ရှိရင်ဥမာငါတို့ရှေ့ကဂျန်ဂျီပွဲမှာဂျန်ဂျီကိုသူတို့ရှုံးသွားတဲ့ပွဲမှာဆိုလို့ရှိရင်ကြည့်လိုက်ကွာသူဘာလုပ်လိုက်လဲဆိုလို့ရှိရင်ဟိုဘယ်လိုပြောရမလဲဖေကာကဆိုင်းလက်ကိုဟိုလို tournament တွေမှာကင်တာရမ်းရှားရတယ်သိလားသူ performance တေချာပြပြီးတော့ပစ်တဲ့ပွဲတွေရမ်းရှားရတယ်အဲ့လိုမျိုးမှာဖေကာကဆိုင်းလက်ကောက်ပက်သွားတာတို့ဘာလို့အဲ့လိုလုံးပြရကွာသိလားဆိုတော့ဒါကတော့ခံမှန်းတော့ခက်တယ်ကွာသိရမှာဘာလို့ဆိုတော့ဒါ final ဖြစ်နေတဲ့အလျောက်ကိုခံမှန်းတော့ခက်တယ်ဒါပေမဲ့နည်းနည်းလေးသူတို့ play ဆိုင် on နေရလေးပြောပါမယ်ဂူမန်ဟိုရှိအနေတိုင်းမတက်ဘူးပထမတစ်ချက်ဂူမန်ကြီးကျုံးရတယ်လောက်တယ်မလောက်ဟုတ်အနေတိုင်းမတက်ဘူး flat သုံးလို့ရပြီပြေးလို့ရတယ်မပြေးပါဘူးနော်အဲ့အားလေးမှာ refine ရှိရမသုံးပါဘူးအေးအဲ့ဒါစပယ်ကြီးစေးသွားတယ်နော်လို့ရှိရင် carrier ကို brand ပေးထုတ်လိုက်တယ်မှန်တယ် disengage လုပ်လို့ရတာမှန်တယ်ဒါပေမဲ့ तू disengage ခွင့်တော့မရလိုက်ဘူးပြီးလို့ရှိရင်
ငါတို့ရဲ့တခင်ကြီးဖိတ်ကတိုင်ငါတို့အကုန်လုံးသိတယ်ကွာတဲ့လားဒီကောင်ရဲ့ဒီကင်မရာကွန်ထရိုးဘယ်လောက်ဟွာဖြစ်လဲဆိုတာဒီကောင်အဲ့လိုမြင်တဲ့အကြောင်းမရှိဘူး လေဝမ်သူအဲ့ကောင်ကတည်ရမလားဟို အဲ့မမြင်လားအဲ့မမြင်တဲ့အကြောင်းမရှိဘူးသိလား အေး အ ਨੇ ဆုံးတော့ကွာနည်းနည်းတော့လှုပ်မှာကွာသိလား အေး လှုပ်နေမှရမယ်ဆိုတာမျိုးလှုပ်တင်တယ်ကွာသူတော့ဒါပြောရမယ်ဆိုလို့ရှိရင်တော့3-1မရဘူးတိုင်ငါ3-2လို့ထင်တယ် အာဂိမ်းဖိုက်ရောက်ပါလား 3-2လောက်လား3-2လောက်လား 3-2လောက်ထိတော့သွားဖို့တော့ထင်တယ်ဗျ BAG တင်းရလေအဲ့လောက်ကြီးဟိုအခုလိုမျိုးတပွဲလောက်နိုင်ပြီကမှ3ပွဲလုံးစတိုက်ရှုံးမယ်တယ်တော့မပါဘူးတကယ်လို့ပေါ့ T1 နိုင်ခဲ့ရင်တော့မဟုတ်ရင်လေ T1 အနေနဲ့လေ BAG ကို3-1နဲ့ရှုံးနောက်တဲ့အထိသူတို့စော့မှာမဟုတ် အေးနော်3-2ကဖြစ်နိုင်ကြီး 3-2ကပို့ပြီးဖြစ်နိုင်ကြီးများတယ် ဂိမ်းဖိုက်ရောက်တော့မယ်ဟောဂိမ်းဖိုက်ရောက်တော့မယ် Game fight ရောက်တော့မယ်ငါလက်တော့ကြီးအားကုန်ပြီးပိတ်သွားလို့ရှိရင်တော့ sorry ပါ တနိုင်ထိုးကြအောင် တကင်းရာချိုကင်မနိုင်တော့မှာအေးတို့အဲ့လိုဖြစ်နေ12နိုင်ထိုးရမယ်ဖြစ်ကွက်တွေဖြစ်နေပြီမနေ့မိုးလင်းမိုးလင်းတဲ့ချိန်တွေမစောမှရမလို့ဖြစ်90ပါဆန်နဲ့အေး ဒီပုံစံမျိုးနဲ့ဆိုရင်တနိုင်ထိုးတော့မယ်ထင်တယ် အေးတနိုင်လောက်ကြီး gas ကမှလာမသိပါဘူးကွာ ဟုတ်တယ်မမင်းမရိုက်တာပါဆက်ကဆိုရင် အေးမဟုတ်ဟုတ်တယ်အဲ့လို gas မှရတော့မှာတာကြီးငါတော့ ငါတို့အရင်တော့ tournament catch ဆိုပြီးတိုင်မမရတော့ငါမရတော့မင်းကူအောင်ဆိုတာအဲ့ဒါမျိုးဒါမှရတော့ အဲ့နာနောက်ကြတယ်စောင်းရမ်းနောက်ကြတယ် ဟုတ်တယ် flat အရန်နောက်ကြတယ်ဗျသူတုံးလို့ရတယ်မတုံးဘူးဗျာဒီလား အဲ့ဒါရှိ အမှကြည့်အောင်မဟုတ်ဆိုင်းလက်ပြန်ပေးလိုက်တဲ့မဟုတ်အဲ့ခုနအဲ့ဒီမှာကျွန်တော်နည်းနည်းလေးပြန် skip ပြမယ်လားအဲ့မှာဆိုင်းလက်ကိုသူလှုပ်လိုက်တဲ့နေရာရိုးတန်းလေးပဲတွေ့ပါဒီလားငါတခုဖြတ်ပြောမလို့မင်းတို့ငါတို့3ယောက်လုံးဆော်တယ်ဒီလားမင်းတို့ငါတို့3ယောက်လုံးကလိုက်နေလို့ရှင်ကွာဒီမှာဖလန်တန်းပြေးပါပဲကွာဒီမှာကိုအဲ့ပရမန်တစ်ခေါက်ကဖင်ရတာကွာဒီလား ဘယ်သူမှဆိုအဲ့နေရာပြေးမှာပဲတိုင်ငါ့ကိုလည်းပြေးမှာပဲဝိုင်းဖန်ရင်မင်းလွတ်ဖို့ကငါတို့အတွက်အဓိက target ကွာဒီလားပြေးဖို့ပြေးတော့ ဟုတ်တယ် အဲ့ဒါကို तू ဘာမှမလုပ်သွားဘူးသူတော့မဖြစ်တယ် စတန်ခံရတယ် purify တော့လိုက်ကွာဟိုကောင် rain ဝင်နေဆိုတာနဲ့ဘယ်လိုဆိုစတန်တော့မှာ အဲ့ဒါပြောတာမိတော့မှာဗျာ စတန်တော့မှာ ကန်ရှင်ပိုင်းတော့လုပ်သေးလားကန်ရှင်ပိုင်းတော့တိတ်မလုပ်တော့ ပျော်ပြီးတော့မဝင်ဘူးကွာအဲ့စတန်က အဲ့ချိန်တော့တင်းရှိသေးတယ်လို့ပြောလိုက်နောက် ဟုတ်တယ် တင်းရှိ ဟိုမဟုတ်ပြီးတော့ပို့ဆိုတာဗျာအဲ့မှာခုနအဲ့ကျွန်တော်ပြောနေတဲ့ဟာပေါ့ဟိုဟာဆိုင်းလက်က brand ရဲ့ ultimate ကိုခိုးပြီးတော့ပြန်ပြီးတော့ပိုင်းချလိုက်တဲ့နေရာပေါ့အဲ့မှာ carry ရတုံးလိုက်တဲ့ brand all ရဲ့တလွဲကြီး This player on the Braum just doesn't have the same magic he does on other champions. Absolutely, and they did have that Yone Gambit that we've seen in so many different series where, you know, you go on red side, if you are not playing against a mid laner who is known for these melee champions who are known for an exceptional Yone, you can say, all right, let's give it over to Faker, let's see what happens in the blue market. They lose a bit, so that can put the pressure on T1 to have to ban Yone on the blue side, which really is a disadvantage for the rest of the series, and it's something we've seen happen a number of times at Worlds. Do you know what the people really want? What do they want? To hear us talk a little Yeah, more. well, We do have a yeah, little when bit more we- time. when we- There's a when we VC do swap that, on you know, stage. We didn't get any မဟုတ် boost, that's good. ခဏနေသူစရင်ကိုလက်ရတော့မှာလားငါ You crowd. ငါဒီ game စားပစ်ပန်းပြီးလို့ရှိရင်တော့ငါပေါ်ပိတ်ပိတ်ပြောလို့ရတာမဟုတ်ဒီပြန်လာရင်တမျိုးပဲကွာအခုလိုချိန်မျိုးလေးဖတ်ဆိုပြီးတော့ The exact situation with kind of Power saving ပေါ်လိုက်လို့ရှိရင် I think when you think about Keria as a player, in the context of the world's runs that T1 has done, we always said about pushing the player forward, about making it you really good တာကြီးတော့ငါ့ကိုမမြောက်ကြပါ You might နဲ့ look at this and go, man, that's not No, bad. I whatever, want you to I'll keep in go. mind Yeah, really which good. team Huh? this is. This is a team that Yeah, has really good. particularly domestic Go on, level do it. that they haven't won. Oh. They win a whole lot. Okay. So this ငါကင်မရာစတင်ချင်းရတော့မိုက်သွားပြီကွာမကွာလို့ already Yeah, yeah, yeah. great Man, what about it? Hey, recommendation what for the about Braum. it? But Damn, it's I'm fun trying to to find out, look man, at the hey, actual that's gameplay like a compared good to his Rakan game. အဲ့ဆိုတော့အဲ့ဒီကာလာငါမီလုံးကာလာလည်းမိုက်တယ်ပြောအောင် The point is တခုလည်းကြောင်းတော့မဟုတ်ပါဘူးတဲ့ကင်မရာတွေကင်မရာ position ရပြီးလို့ရှိရင်ဒီမီလုံး position to me ရ it's more about how effectively some of these playmaking champions and how he enables the rest of his team, right? And there are players like ဟို this အမမထားတဲ့နေရာမရှိတာငါမီပလက်ခုံလေးပေါ့လို့တိတိလေးတော့တင်လာတာ can play different styles, but ခုံလှုပ်လို့မရဘူးလေလှုပ်လိုက်နေဟိုအောင်ပြုတ်ကြအောင် what the team needs. ဟုတ် playing အား some လိုပဲ different ပြင် And မှာ I also think in the context of this match, specifically, we didn't really get to it Ngale lu at weli. the start of in the ဘာ countdown. လို့ဖြစ်လဲ
The expectation was that Keria has been having a much better tournament. He has been one of the pillars that T1 has built on. Keria ရဲ့ play style နဲ့ on and off, but generally, right? ဟုတ် He ပါ hasn't always အဲ့ been as game win ရတကယ် present အားမရ in ဘူး T1 ဘက်ကအားမရဘူး T1 T1 ဘက်ကကြီးလို့ရှိရင်ဘယ်လိုမှအားမရဘူး so far ရေကြီးအနေနဲ့ကြီးလို့ရှိရင်တကယ်ကောင်းတဲ့ performance နေ saw this out of Keria in game 1 ဝင်လာနဲ့တကောင်မှ ဟုတ်တယ်တော့ chain စီစီသွားသေးတာပြီးလို့ရှိရင် making sure that he's with his jungler, with his mid laner, wherever he ဘယ် needs လို to လဲ be, ကောင်လေး is ပေါ့ a good sign. engage လုပ်လို့ရတယ် Yeah, and that's why I'm really curious to see what T1 end up doing in this draft, right? Because they did target on with the Renata and Rakan coming through on 4-5 in their bans in the first အဲ့မှာမဟုတ် game. ဟိုက CC ၄កောင်လို့ဖြစ်နေ As you already mentioned, Zale, the big thing for me for Keria ဘယ်လို though ဖြစ်သွားလဲ is ဆို that တော့ရမလားငါတို့ဟိုတနေ့ကဟိုတစ်ခေါက်တော့ဆော့ရပွဲဖြစ်သွားတာအဲ့တော့ဖင်းပြီးရငါဝင်နေတက်ဖိုင်းနဲ့ဒီရုံးထက်ဖိုင်းပြဒီကောင်မီတော့တရိုက်ချင်းလိုက်တာပါလေလက်ထဲ ကိုနာဘေးအတန်ကိုငါတို့မင်းတို့ကကြားရမှာပေါ့ဘာလို့မပွဲချန်တယ်မလို့ဝဲချန်တယ်မလို့ချန်တယ်ကဒါမှမဟုတ် caster only ပဲမဟုတ်ပြောလိုက်ကိုနာဘေးကကင်မရာမဖွင့်ဘူးဒါပေမဲ့ error ကင်မရာဖွင့်တာလေဘာလို့လဲဆိုတော့ तू ကိုယ်တိုင်နဲ့ stream မှာဆိုတော့ပြောရင်ငါနဲ့ကို stream လုပ်တဲ့ပုံစံမျိုး join နေနော်ကိုနာဘေးကဝင် casting ငါတို့လည်းအဲ့လိုမျိုးလာပြီးတော့ cast ထားပဲပြောရင်ဒါ casting 3ယောက်ကွာ3ယောက်မှာ1ယောက်က streamer မဟုတ်လို့ तू ကင်မရာပိတ်တာနင်းရှက်တယ်ပေါ့ကွာတရား Nice. Camera လည်းမရှိ He affects the map really well. He can have counter picks for 2v2. ချန်နယ်ကတော့ He တင် can မ do လား so ငါ့ many ရဲ့ different things. power So I'm နဲ့ really curious if T1 has that in store. ယိုး Yeah, I တွေ think ပြောက် that's သွားတော့ why I feel that this was the tip of the iceberg, right? When it comes to this best of 5. Now, as we all know, we are here with ည thousands ငါပစ်ပန်းတော့ကြောက်မှမထင်တော့ 7% ဖြစ်နေပြီ is a global Holy shit. phenomenon. There are so many watch That's why I parties. အေးတကယ်ကြီးမင်းဖွင့်ထားရတာကောင်းမယ် We have Thailand, ဒါငါလာလို့ရှိရင်ငါကင်မရာဖွင့်လို့မရတော့ New York City, and many more. And that is so cool to see because sometimes I feel like we are kind of in our bubble, right? And we only see what's happening တ right ကယ်လို့ချိန်နေ here. မကောင်းရင် But, မှာ to အဲ့ know ဒါစီမှာ that ဆက်ပြီးတော့ all သွား of ကြည့်မှာပါ Korea လား and all of China ဟို is watching ဖုန်းနဲ့ as well. join မှာကွာငါ Everywhere စတွင်းလို့မရ across တော့ the တာကွာအ world, ဓိကသိလား People care so much. One of my favorite parts of these events as well is Oh actually my getting God. to meet the fans. That Right? really is Because we're brand the new legends Rupiah of the while line, we so many thinking, of our broadcasts happen from our studios. It's really hard to connect with them. You see moments like this. You see the fans over in the arena. I went out to get a call from my dad early this morning. မဟုတ်မဟုတ် The ငါ lines ရဲ့ were အခု already လက် in. ရှိ So this was a nice. စကွန်အနေထားကိုငါတပ်ပုံကြီးတိုက်ထားလိုက်ဘယ်လိုသုံးနေလဲဆိုတော့သိအောင် Come on, I'm not going to do that to I've talk seen about it, myself I've like seen that. I think that particularly seeing just in person အဲ့ how တော့မြင် passionate လို့ရှိရင် people are ဘူးပါသွားမယ်လို့ပါ always gets me excited. Yes. ဟိုအဲ့တော်သေးနော်မင်းလေးတယ် that ပြော we ငါ get တို့ to မေး talk လိုက်ရ about လို့ဒါ these မီနီမိုင်း matches တွေ as လုပ်ပြီး well. ကျုံးရ Of ပြီး course, တော့ငါ the သိပြ hope ပါသေးတယ် that we တိုင်ငါ have ခု T1 လို့ကြုံတာ striking back here so we get at least 4 games. Give မ me ငါ one ငါတို့ဒီ keyword ချက်ထဲမှာပဲ that ငါ we ချ need လိုက် to ကြည့် see လိုက် from မှာငါ T1 မီနီ that မိုက် comes ထားတဲ့ from Casters Mara. အကွက်ကလေးတွေကို show လိုက်ပါ You မှာ need to see for them to bring it back in game 2. Agency. Keria needs to be on something where he can ဟို have င်း more စပီးတက် impact. တယ်အဲ့ဒါ Keria, you need to have more impact. Do you agree with that, Medic? လောက်ကြမရ I think Keria one of the best ဘယ်ပဲ supports အောက်တောင်း in နေ the မှာ world, သေး if လေး not သွား the ပြီး best ပြစ်ထည့်ထားရ support တာ in the ပေါ့တိ world လား on his ဒီးပြတယ် day, ငါ but ဒီ he မှာမီး needs ပြတယ်ငါ something ထင် he တာ can influence the map on. He needs something he can be out and about on the Braum. For Yeah, me, yeah, man. it's just not it. ရောင်းပါစားတော့တိုင်မင်းကျူစားတာကောင်းမယ်လို့တော့ထင်မှာပဲ As much as I Tapi think dia he's lagi an wajib nak incredible kuah dia, player, I do think that Kan nak his invest dia role orang lain. at this World Championship has Eh. been a little predictable. And I think that what ဟို happened is ဒီ that by ပွဲ putting တွေ him က on the Yone လွတ်သွားလို့မဖြစ်ဘူးလို့ပါတော့တရား AP jungle ဟို or AP ရ bot င်းကြာ lane, သွားပြီဆို it တော့ kind of အောင်လဲ limits တော့ the options အောင်လဲ that ချင်း T1 ပြန်နေ actually မယ် have on the side of the map. Now, do I think that they lost because of the draft? ဘူးနဲ့ဘူး ည နဲ့ ဘက်ကဘက်ကစတွင်းရှိဘက်ကစတွင်းရှိ easy easy ပြီးလို့ရှိရင် LS တွေမှာသွားပြောကြမယ်လို့ပါတော့ဟိုကြောင်ပြန်လာခဲ့မယ်ဗျာသိရမှာ Their ability to ဒီ come back into ဟို games. မီးပြတ်နေလို့ရှိရင်ဖုန်းနဲ့လာ join ရကတ်ရကူကတ်စီရမီးလာလို့ရှိရင် This comp didn't really Lebron give themပြန်လာ any ပြီးကတ် options စ to င်း do ပြန်လာ that. လား So I want to see them have those options available to them and showcase the playmaking power that this roster အဓိ does. ကအဓိကမဟုတ် I think the big ဒီပွဲရ issue ဟွာ here သေး for တာ T1